皆さんこんにちはအားလုံးပဲမင်္ဂလာပါဒီနေ့ကတော့ social media ပေါ်ကလွယ်ကူတဲ့ profile ကိုဖတ်ပြီးထိုသူရဲ့ကြိုက်နေတဲ့တဲ့အရာတွေကိုနားလည်နိုင်ခြင်းအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်皆さんတို့အားလုံး social media အသုံးပြုကြပါတယ်နော်ဘယ်လို post မျိုးကိုကြိုက်နေတတ်ပါသလဲကိုယ်အတွက်ကောင်းတယ်လို့ထင်တဲ့ post တွေကိုဘယ်သူကမြန်တင်ထားလဲဆိုပြီးသိချင်တာမျိုးရှိဘူးကြပါသလား profile ကိုဖတ်ပြီးထိုသူရဲ့ဝါသနာနဲ့ကြိုက်နေတတ်တဲ့အရာတွေကိုသိသွားအောင်ဒီဗီဒီယိုကိုကြည့်လိုက်ကြရအောင်နော်ဗီဒီယိုရဲ့အဆုံးမှာတော့ဂျပန်ရဲ့နေထိုင်မှုနဲ့ပတ်သက်ပြီးလိုက်နာရမယ့်တင်များအနေနဲ့ပါချင်းကိုအကြောင်းကိုပြောပြပေးမှာဖြစ်လို့ဗီဒီယိုကိုအဆုံးထိကြည့်ပေးကြပါနော်ကျွန်တော်တို့ရဲ့ MJ Space မှာအခုလိုမျိုးဂျပန်စာနဲ့ဂျပန်နိုင်ငံနဲ့ပတ်သက်တဲ့ဗဟုသုတတွေကိုဗီဒီယိုများအဖြစ်ပြုလုပ်ပေးနေတာကြောင့်ဂျပန်နိုင်ငံအကြောင်းကိုပုံမသိချင်သူများက channel ကို subscribe လုပ်ထားပေးပါဂျပန်နိုင်ငံမှာအလုပ်လုပ်ကိုင်လို့သူများအတွက်အကယ်၍သင်ကမြန်မာနိုင်ငံမှာနေထိုင်ပြီးဂျပန်နိုင်ငံမှာအလုပ်လုပ်ဖို့ဆန္ဒရှိတယ်ဆိုရင်Myanmar Unity ရဲ့ Facebook စာမျက်နှာမှာတက်ဆင့်ဆက်သွယ်ဆောင်ဆန်းမေးမြန်းနိုင်ပါတယ်။ Facebook link ကတော့ဗီဒီယိုရဲ့အောက်မှာကြည့်ရှုနိုင်ပါတယ်။ဟုတ်ပါပြီ။ဒါဆိုရင်သင်ခန်းစာတွေကိုစလိုက်ကြရအောင်။မိနာဆန်တို့ကိုမာယူရီဆန်နဲ့ယူကီကိုဆန်ဆိုသူတို့ရဲ့ profile ကိုပြပေးပါမယ်။သူမတို့ရဲ့ဝါသနာတွေကဘာတွေလဲဆိုတာရေးထားတဲ့နေရာရှိပါတယ်။ထိုနေရာကိုလိုက်တိုက်ပေးပါ။စကားလုံးတွေရဲ့အဓိပ္ပာယ်ကိုလည်းစစ်ဆေးကြရအောင်။ဒုက္ခရှော音楽ショッピングファッションスポーツဟုတ်ကဲ့ပါစကားလုံးတွေရဲ့အဓိပ္ပာယ်ကိုလည်းနားလည်နိုင်ပြီလို့ထင်တာကြောင့် profile ကိုနောက်တစ်ချိန်ကြည့်လိုက်ကြရအောင်။ဘယ်လိုလဲဗီဒီယိုကိုကြည့်ပြီး social media ပေါ်က profile တွေကိုဖတ်ပြီးထိုသူရဲ့အကြောင်းကိုတစ်စိတ်တစ်ပိုင်းနားလည်နိုင်မယ်လို့ထင်ပါတယ်။မင်းသားဆန်တို့လည်းစူးစမ်းပြီးကိုယ့်ရဲ့ profile ကိုဂျပန်လိုရေးကြည့်ကြပါနော်။နောက်ဆုံးအနေနဲ့ကတော့ဂျပန်ရဲ့နေထိုင်မှုနဲ့ပတ်သက်ပြီးလိုက်နာရမယ့်တင်များကိုပြောပြပေးမှာဖြစ်ပါတယ်။ဒီနေ့မှာတော့ပါချင်းကိုအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်။ပါချင်းကိုဆိုတာကပင်ပေါ်နဲ့ဆင်တူတဲ့ကစားနည်းတစ်မျိုးဖြစ်ပါတယ်။ပါချင်းကိုဆက်များကဖန်သားဖြင့်ဖုံးထားတဲ့တောင်လိုက်ပုံပြဖြစ်ပြီး၎င်းကိုတန်ချောင်းနေနဲ့ပြုလုပ်ထားပါတယ်။ပါချင်းကိုဘောလုံးများဟာအောက်ဘက်မှပြုတ်ကျလာပြီးတင်းစီကိုရောက်လာပါလိမ့်မယ်။တစ်ခါတလေမှာကန်ကောင်းပြီးထိမှန်တယ်ဆိုတဲ့နံပါတ်အကုန်တူထားတဲ့အခါမျိုးမှာဘောလုံးများစွာကိုရရှိနိုင်မှာဖြစ်ပါတယ်။ဒါပေမဲ့အချိန်ကတော့ကြာမြင့်ပါတယ်။ပါချင်းကိုဘောလုံးအရေးအတွက်ပေါ်မူတည်ပြီးစုများလဲလဲနိုင်ပါတယ်။ပါချင်းကိုဆိုင်များကိုနိုင်ငံတော်ဝန်မှတွေ့ရပြီးမြို့ထဲမှာရှိတဲ့ဈေးဝယ်ခရိုင်များဈေးလက်ဒေသမှာရှိတဲ့အထူးကလမ်းမကြီးများကားရပ်နာတဲ့နေရာများမှာအများအပြားတွေ့ရပါတယ်။ပါချင်းကိုအသက်16နှစ်အထက်လူငယ်များကနေတက်ကြီးရွယ်အိုများအထိလူတိုင်းကဖျော်ဖြေတစ်ခုအနေနဲ့ကစားနေကြပါတယ်။ဒါအပြင်ပါချင်းကိုစုများကိုအနီးအနားမှာရှိတဲ့အခြားစတိုးဆိုင်များကနေဝယ်ယူနိုင်ပြီးငွေသားဖြင့်လည်းလဲလှယ်နိုင်ပါသေးတယ်။ဒါကြောင့်ပါချင်းကိုဟာအလောင်းကစားနဲ့ဆင်တူပါတယ်။ပါချင်းကိုဟာအလွယ်တကူစမ်းကစားနိုင်တဲ့ဂျပန်ကစားနည်းဖြစ်ပေမဲ့အလောင်းကစားကိုအလွန်မဲဆွဲလန်းမှုမရှိစေရန်တော့တတိပြုစေချင်ပါတယ်။ဒီနေ့ရဲ့သင်ခန်းစာကတော့ဒီလောက်ပါပဲ။ဒီနေ့ရဲ့သင်ခန်းစာကသင်အတွက်အထောက်အကူဖြစ်မယ်ဆိုရင်သင်ရဲ့သင်ငယ်ချင်းတွေကို share လုပ်ပြီး like button ကိုနှိပ်ခဲ့ပေးပါအောင်နော်။ခံတူးနဲ့ပတ်သက်ပြီး channel မှာအမြဲတမ်းဗီဒီယိုတွေကိုတင်မှာဖြစ်တဲ့အတွက်ကြောင့်ဗီဒီယိုအသစ်များလက်မလွတ်ရလေအောင် channel ကို subscribe လုပ်ထားပေးပါ။သင်ရဲ့ဂျပန်စာလေ့လာမှုကိုပုံမအဆင်ပြေစေရန်အတွက် MJ Space ရဲ့ application ကိုအသုံးပြုရန်တိုက်တွန်းချင်ပါတယ်။ဒီ application ကိုအသုံးပြုမယ်ဆိုရင်လေ့ကျင့်ခန်းတွေကိုလွယ်ကူစွာပြုလုပ်နိုင်ပြီး test တွေကိုလည်းဖြေဆိုနိုင်မှာဖြစ်ပါတယ်။ကိုလေ့ကျင့်ထားတဲ့အကြောင်းအရာတွေကိုလည်း my page မှာပြန်လည်ကြည့်ရှုလို့ရပါတယ်။ဗီဒီယိုရဲ့ description မှာလည်း application နဲ့ပတ်သက်တဲ့အချက်အလက်တွေကိုရေးသားထားတာကြောင့်မသုံးရသေးတဲ့သူများလည်းသိကြပါအောင်တောင်းကြည့်ကြပါရှင်။ဂျပန်နိုင်ငံမှာအလုပ်လုပ်ကိုင်လို့သူများအတွက်အကယ်၍သင်ကမြန်မာနိုင်ငံမှာနေထိုင်ပြီးဂျပန်နိုင်ငံမှာအလုပ်လုပ်ဖို့ဆန္ဒရှိတဲ့ဆိုရင်Myanmar Unity ရဲ့ Facebook စာမျက်နှာမှာတက်ဆင့်ဆက်သွယ်ဆောင်ဆန်းမေးမြန်းနိုင်ပါတယ်။ Facebook link ကတော့ဗီဒီယိုရဲ့အောက်မှာကြည့်ရှုနိုင်ပါတယ်။ဂျပန်စာကိုလေ့လာခြင်းကသင်ရဲ့ကမ္ဘာကြီးကိုပုံမကျပြန့်လာစေပါတယ်။အဲဒါကြောင့်ကျွန်တော်နဲ့အတူတူဂျပန်စာတွေကိုလေ့လာကြရအောင်။
နောက်ထပ်ခံတွေ့ရတဲ့ငန်းစာကတော့ပွဲတော်ကျင်းပမဲ့ကြော်ညာစာကိုကြည့်ပြီးကျင်းပမဲ့နေ့ရက်နဲ့နေရာကိုရှာဖွေနိုင်ခြင်းဖြစ်ပါတယ်။ကဲဒါဆိုရင်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြမယ်နော်။